ဒီကနေ့မနက်ပိုးတွေ့လူနာဆင်းရဲမှာပါဝင်တဲ့လမ်းမတော်မျိုးနဲ့အမှတ်30ရပ်ကွက်ဘိုးစီအိမ်ယာဝင်းအတွင်မှာနေထိုင်တဲ့အမျိုးသားတဦးစီမှာကိုဗစ်-19ရောဂါပိုးတွေ့ရှိကြောင်းကိုလမ်းမတော်မျိုးနဲ့ဆက်ရွက်အုပ်ချုပ်ရေးမှူးဦးတင်ဝေကဒီဗီဗီကိုပြောပါရယ်။ဘုရားကူမန်တီတဲ့အဲ့ဒီမျိုးသားကစက်တင်ဘာလ1ရက်နေ့ကဖျက်ရာကနေပြီးတော့ရန်ကုန်စစ်ရုံးကြီးကိုလာရောက်ပြတိုင်အ
ဒီနေ့မနက်ထုတ်ပြန်တဲ့ပိုးတွေ့လူနာ22ယောက်စာရင်းမှာရန်ကုန်ကအယောက်20ပါဝင်နေပါတယ်ရှင်။